ားလုံးပဲမင်္ဂလာပါရှင်။ Golden House Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ဒီကနေ့မှာတော့ကျမတို့ Channel ကနေသင်မသိသေးတဲ့ပချိုင်ပါသူတွေအကြောင်းဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကပ္ပလူဦးရေရဲ့20ရာခိုင်နှုန်းအထိပချိုင်ပါတယ်လို့ဆိုပါတယ်။တကယ်လက်တွေ့နဲ့တော့နှိစက်မှုမရှိတဲ့ဂိမ်းကနန်းဖြစ်မယ်လို့ထင်ပါတယ်။20ရာခိုင်နှုန်းဆိုတဲ့ပမာဏဟာလူတရာမှာအယောက်20တောင်ပချိုင်ရှိတယ်ဆိုတဲ့အတိတ်ပဲပါ။ဒါပေမဲ့လူတွေတော်တော်များများကပချိုင်ကိုအတော်မျက်နှာကြပါတယ်။ပချိုင်ပါတဲ့သူတွေကလူတွေရဲ့စိတ်ကိုဆွဲဆွဲထင်ထင်မှတ်မိစေတဲ့အထိစိတ်အာရုံကိုလွမ်းမိုးနိုင်တယ်လို့သိပ္ပံပညာရှင်တွေကဆိုပါတယ်။ပချိုင်နဲ့ပတ်သက်တဲ့ဗဟုသုတလေးတွေကို Golden House ပရိသတ်တွေအတွက်ပြောပြပေးလိုက်ပါတယ်။စိတ်ပညာရှင်တွေအမြင်အရတော့ပချိုင်ဆိုတာမျက်နှာပြင်ကြွက်သားချုပ်ရင်းမှုကြောင့်ဖြစ်လာရတဲ့အမှတ်သားလို့ဆိုပါတယ်။မျိုးရိုးလိုက်တတ်တဲ့ယောဂါဖြစ်ပြီးမျက်နှာပြင်ကြွက်သားပိုင်းမူးမမှန်ရာကနေအချိုင်လေးဖြစ်ပြီးကြံခဲ့တာလို့ဆိုထားပါတယ်။ပချိုင်ပါတဲ့သူတွေဟာတာမန်လူတွေထက်အရွယ်တင်နှုတ်ပြိုတယ်လို့အထင်ခံရလိမ့်ရှိတယ်လို့ဆိုပါတယ်။နောက်ပြီးပချိုင်ပါတဲ့သူတွေတော်တော်များများကကလေးဆန်ဆန်နေတတ်ကြလို့ဒီလိုဖြစ်စေတာလို့လည်းဆိုပါတယ်။နောက်ပြီးပချိုင်ပါတဲ့သူတွေကလက်ရှိအသက်အရွယ်ထက်ပိုပြီးငယ်တယ်လို့ယူဆချင်းခံရပြီးအရေးပေးခံရလိမ့်ရှိတယ်လို့လည်းဆိုကြပါတယ်။ရိုးရာပေတင်ယုံကြည်မှုအရာနိုင်ငံတိုင်းဟာပချိုင်ကိုကံကောင်းတဲ့တင်ငေတာဖြစ်သတ်မှတ်ကြပါတယ်။ပချိုင်ပါတဲ့သူတွေဆိုရင်ရေပူရကိုကကံကောင်းပြီးသားလူတွေကောင်းတဲ့ကံတွေနဲ့လူလောကထဲရောက်လာတဲ့သူတွေလို့မှတ်ယူကြပါတယ်။ပချိုင်ပါတဲ့သူတွေကလူချစ်လူခင်ပေါများပြီးတာမန်လူတွေထက်ဆွဲဆောင်နိုင်မှုပိုကြပါတယ်။စမ်းပွင့်ကြတယ်လို့လည်းအယူရှိကြပါတယ်။ပချိုင်ပါသူတွေရဲ့တသက်တာအခြေအေးကိုပြောပြရမယ်ဆိုရင်တော့ပချိုင်ပါတဲ့သူကဘလူပဲနေနေချစ်ဖို့ကောင်းတဲ့သူတွေဖြစ်လို့ချစ်မဲ့ကြိုက်မဲ့သူတွေဝိုင်းဝိုင်းလည်နေတတ်ပါတယ်။စိတ်ထားအရင်ကောင်းတဲ့သူတွေဖြစ်ပြီးတစ္ဆာရှိရှိနဲ့အနစ်နာခံချစ်ပေးတတ်သူတွေလည်းဖြစ်ပါတယ်။ရည်စားထားဖို့စီစားကြောင်တတ်ပြီးရုပ်ရည်ချက်အရေးချင်းကိုအလေးထားရွေးချယ်တတ်ကြပါတယ်။မာနကြီးပြီးစိတ်တက်ပြတ်သားတတ်တာလေးကြောင့်တခါတရံချစ်လျက်နဲ့ဝေးကွာသွားရတဲ့ love story တွေဖြစ်ကြံရစ်သွားရတတ်ပြန်ပါတယ်။ငငယ်ရွယ်ရွယ်နဲ့အချစ်တူတွေကြုံတွေ့ခဲ့ရလို့နှလုံးသားရေးရာမှာကျဉ်ကျေသူကြီးတွေဖြစ်နေတတ်ပြီးတော်ယုံအတုတွေအနာမကဲရဲလာအောင်အထာတွေတက်မြောက်ထားသူတွေပါမျက်ရည်လွယ်တတ်တဲ့သူဖြစ်ပြီးစိတ်ကောက်လည်လွယ်တတ်ပါတယ်အညိုအတေးအရင်ကြီးတတ်ကြပြီးစိတ်နာပြီးဟေ့ဆိုရင်တော့လက်ကိုမကြည့်တတ်တဲ့သူတွေပါဟုတ်ကဲ့ပါရှင်အခုပြောပြခဲ့တာတွေကတော့ပချိုင်ပါသူတွေရဲ့အကြောင်းပဲဖြစ်ပါတယ်ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်